ဒီနေ့ကတော့ကျွန်တော်အလွယ်ဆုံး pan spinning trick တွေကို tutorial လုပ်ပေးမှာဖြစ်ပါတယ်ဆိုတော့အလွယ်ဆုံးဆိုတာကတော့ဘယ်သူမှတော့သတ်မှတ်ထားတာမဟုတ်ဘူးเนาะကျွန်တော်အနေနဲ့လွယ်လို့ခံစားရတဲ့ trick တွေတဲကလူတီများတဲ့ trick လေးတချို့ကို tutorial လုပ်ပေးမှာဖြစ်တယ်ဆိုတော့အလွယ်ဆုံး trick number 1ကတော့အားလုံးသိပြီးသားဖြစ်တဲ့ charge ပါပဲလုံးဝ basic pan spinning ရဲ့ basic အကြဆုံး trick ဖြစ်တဲ့တို့အလွယ်ဆုံးလည်းဖြစ်တယ်လို့တတ်မှတ်ခံထားရတယ်ပေါ့နော်ဒီတစ်ခုကတော့ဒါ pan spinner တွေတော်တော်များများလည်းပြောကြတဲ့ trick ပေါ့နော်ဒါကတော့ကျွန်တော်ပြောတာတော့မဟုတ်ဘူးဒီ chess ကတော့ဒါအလွယ်ဆုံးနဲ့ basic အကြဆုံး pan spinning trick တစ်ခုဖြစ်တယ်ပေါ့နော်ဒီ chess ကတော့ကျွန်တော်ပထမဆုံးဗီဒီယိုမှာလည်းဒါ chess အကြောင်းပြောထားတယ် tutorial ဆိုပြီးတည်တံ့လဲလုပ်ပေးထားတယ်ပေါ့နော်ပြီးတော့ဒီ chess ကတော်တော်များများလှည့်ဘူးပြီးသား trick တစ်ခုဖြစ်တဲ့အတွက်ကျွန်တော် tutorial မလုပ်ပြတော့ဘူးပေါ့နော်ဒီမသိရင်တော့မတက်သေးရင်တော့ပေါ့နော်ကျွန်တော်ဒီ tutorial လုပ်ပေးထားဖြစ်တဲ့အတွက်သာကြည့်လို့ရတယ်ပေါ့နော်ဆိုတော့နောက်တစ်ခုက twisted sonic ပါဆိုတော့ဒီ twisted sonic ဆိုတာတော့ဒီ trick ကိုပြောတာပေါ့နော်ဒီ trick ကတော့ကျွန်တော်ရဲ့ YouTube channel မှာတော့ဒါ tutorial လုပ်မပေးဘူးဒါပေမဲ့ဒီ TikTok မှာတော့ကျွန်တော်တင်ပေးထားတယ်ပေါ့နော် tutorial လေးဆိုတော့ဒီ trick လေးကလည်းတော်လေးကိုပဲပေါ့နော်ကျွန်တော် chat ထက်တောင်မှပို့ပြီးလှည့်ပြတဲ့ trick လေးဖြစ်တယ်ပေါ့နော်ဒီလိုလေးလှည့်ရပါတယ်ပြီးတော့လွယ်ပါတယ်ဆိုတော့ဘယ်လိုလှည့်ရလဲဆိုရင် तू ကလည်း chat နဲ့တော့နည်းနည်းဆက်နေရပေါ့နော်ကျွန်တော်တို့ဒီ chat ကဒီလိုမျိုးလှည့်တယ်ပေါ့နော်ကျွန်တော်ဒီလက်ညှိုးနဲ့လက်ကလေးကြားထဲမှာလိုလေးလှည့်တယ်ဆိုရင်ဒီ twisted sonic ကဒီလက်ကလေးနဲ့ဒီလက်တကြွကြားထဲကနေစလှည့်ရမယ်ပြီးရင်ဒီလက်ကျန်တဲ့လက်ကလေးကြားထဲမှာဒီပန်ကိုထားပြီးတော့အခုလိုမျိုး chat ကိုလှည့်လေ့ကျင့်ပေါ့နော် chat လှည့်နည်းကိုလေ့ကျင့်ပေါ့ဆိုတော့အဲ့ဒီကနေပဲဒီ twisted sonic ကိုလေ့ကျင့်လို့ရတယ်ဘယ်လိုမျိုးလဲဆိုရင်ကျွန်တော် chest ကဒီလိုမျိုးတဝိုက်လှည့်တာကိုဒီလိုမျိုးတဝိုက်လှည့်အောင်ကျွန်တော် chest လို့ခေါ်ရပေါ့နော်ဆိုတော့ twisted sonic ကိုတော့ခုလိုမျိုးတဝိုက်ဒီအဲ့လိုမျိုးလက်မဒီမလှည့်ပဲနဲ့ဒီလိုမျိုးတဝက်ဒီပဲလိုလေးလှည့်လိုက်မယ်ဆိုတော့ကျွန်တော်ပြန်ပြမယ်ကျွန်တော် chest ဆိုရင်ခုလိုမျိုးတစ်ချက်ဒီကစတယ်တဝိုက်လှည့်ပြီးတော့ဒီမှာပြန်ဆုံးတယ်အဲ့ဒါ chest ပေါ့နော်အဲ့ဒါ chest လို့ခေါ်တယ် twisted sonic ကိုတော့အဲ့လိုမျိုးဒီကစပြီးဒီအထိပြန်မသွားဘဲနဲ့တဝက်မှာပဲရက်လိုက်မယ်ပြီးရင်ကျွန်တော်လက်ကလေး sorry လက်တကြွလေးနဲ့နည်းနည်းလေးကွေးလိုက်ပေါ့နော်ပန်လေးကလိုက်ကွေးသွားလိမ့်မယ်ပေါ့နော်အဲ့ဟာကိုကျွန်တော်လက်ညှိုးလေးနဲ့ကောက်ယူလိုက်ပြီးတော့ပြောင်းလိုက်မယ်ပေါ့နော်ပြီးရင်လက်မလေးနဲ့ထိန်လိုက်မယ်โอเคဒီတစ်ချက်တဝက်ပဲ chest ကိုတဝက်ပဲလှည့်မယ်အဲ့လိုလေးပေါ့နော်ပြီးရင်ဒီလက်တကြွလေးကဘေးကိုနည်းနည်းလေးကောက်လိုက်မယ်ပန်လေးကစောင်းသွားလိမ့်မယ်အဲ့ဆိုရင်လက်ညှိုးလေးနဲ့ကောက်ယူလိုက်အဲ့လိုမျိုးပြောင်းသွားလိမ့်မယ်ပြီးရင်လက်မလေးနဲ့ထိန်လိုက်โอเคအဲ့ဒါကိုပဲမြင်လေးလှည့်ပေါ့နော်ပြောင်းလိုက်မယ်ထိန်လိုက်မယ်တဝက်လှည့်မယ်ပြောင်းလိုက်မယ်ထိန်လိုက်မယ်တဝက်လှည့်မယ်ပြောင်းလိုက်မယ်ထိန်လိုက်မယ်ဆိုတော့အဲ့လိုကနေတဖြည်းဖြည်းနဲ့ခုလိုမျိုးလေးလဲတက်သွားပါလိမ့်မယ်ပေါ့နော်ဆိုတော့အဲ့ဒါကို twisted sonic လို့ခေါ်တယ်မသိရင်နည်းနည်းလောက်ရတာခက်တဲ့ရောင်တော့ထင်ရတယ်ပေါ့နော် twisted sonic က okay ဒါကတော့ number 2 twisted sonic ဖြစ်တယ်ပေါ့နော်ဆိုတော့ number 3အနေနဲ့ကတော့ကျွန်တော်figure 8ဆိုတဲ့ trick ကိုပြောချင်ပါတယ်figure 8 trick ကလည်းကျွန်တော်ဒီ TikTok မှာတင်ပေးဘူးတယ်ပေါ့နော်သူကဒီ trick ကိုပြောတာပေါ့နော်ဆိုတော့ကျွန်တော်ကဒီလို trick တွေကိုတိတ်မကြိုက်ဘူးเนาะဘာလို့လဲဆိုတော့ဒါကအဲ့လိုမျိုးလက်ကိုထောင်ပြီးတော့လှည့်နေရတယ်ပေါ့နော်ဒီတိုင်းကျွန်တော်အေးစေးဒီတိုင်းလက်ကလေးကိုခုံပေါ်တင်ပြီးတော့လှည့်လို့လိုမျိုးလှည့်လို့ရတဲ့ trick မျိုးမဟုတ်ဘူးပေါ့နော် figure 8ကဆိုတော့အဲ့လိုမျိုးကြီးလှည့်ရတာဖြစ်တဲ့အတွက်ကျွန်တော်သဘောမကျဘူးဒါပေမဲ့အလွယ်ဆုံး trick တွေကတစ်ခုဖြစ်တဲ့အတွက်သင်ပေးမယ်ပေါ့နော်ဆိုတော့ number 3ပေါ့နော်ဒီ figure 8ဖြစ်ပါတယ်ဆိုတော့သူ့ကိုကျွန်တော်ဘယ်လိုကင်မလဲဆိုရင်ဒီလက်ညှိုးနဲ့လက်မနဲ့ပဲကင်မယ်ပြီးရင်အပေါ်ထောင်ထားမယ်ပြီးရင်အောက်ကိုဖွားလေးချလိုက်ပြီးရင်ကျွန်တော်ဘေးကိုဆောင်းလိုက်ပြီးရင်ရှေ့ကိုပြန်သွားပေါ့နော်ဒီကြီးပြန်သွားပြီးရင်ပေါ်ပြန်ထောင်လိုက်ဒါအစကိုပြန်ရောက်သွားပြီပေါ့နော်ဆိုတော့ဘယ်လိုမျိုးလဲဆိုရင်ချမယ်ဘေးကိုဆောင်းမယ်ပြီးရင်ဒီပန်ကဒီဘက်ကိုပေါ့နော်ဒီလိုမျိုး180 degree လေးသွားလိုက်မယ်ပြီးရင်အပေါ်ကိုပြန်ထောင်လိုက်မယ်ဆိုတော့ဒါကျွန်တော်တို့ဒီအစကိုပြန်ရောက်သွားပြီပြီးရင်ပြန်ချမယ်ဘေးကိုဆောင်းမယ်180 degree ဒီဘက်ကိုကွေးလိုက်မယ်ပြီးရင်အပေါ်ထောင်မယ်ချမယ်ကွေးမယ်ဆိုတော့အဲ့လိုလေးသွားရတာပေါ့နော်ဆိုတော့အဲ့ဒါကိုမြင်လှည့်ရတယ်ပေါ့နော်ဆိုတော့ဒါကို figure 8လို့ခေါ်တယ်ကျွန်တော်တော့တိတ်မကြိုက်ဘူးပေါ့နော်ဒီ trick ကိုခုနပြောသလိုပဲခုံပေါ်မှာအေးစိတ်တင်ပြီးလှည့်ရမှာမဟုတ်နော်မတော်ရင်ဒီလွတ်ပြီးတော့ဒီဘေးရလူတွေတော့သွားထိနိုင်တယ်ပေါ့နော်ဒီ trick ကဆိုတော့ဒါ number 3 figure 8ပေါ့နော် okay ဆိုတော့နောက်တစ်ခုကတော့ကျွန်တော်
ဒီ neosonic ပေါ့နော်နံပါတ်4နေရတော့ neosonic ဆိုတဲ့ trick ဖြစ်ပါတယ် neosonic ဆိုတာဒီလက်ညှိုးလေးကိုကြော်ပြီးတော့လက်မနဲ့ထိန်းလိုက်ရတဲ့ trick ဖြစ်ပါတယ် sorry ဒီလိုပေါ့နော်ဆိုအဲ့ trick ကိုပြောတာပါဒီလက်ညှိုးနဲ့လက်ကလေးကြားထဲမှာလက်မလေးနဲ့ထိန်းထားမယ်လူလေးကင်ထားမယ်ပြီးရင်လက်ညှိုးကိုသူကဘယ်လိုမျိုးလဲဆိုတော့လက်ညှိုးကိုလူမျိုးကြော်သွားပြီးတော့ခွကြော်သွားပြီးလက်မလေးနဲ့ပြန်ထိန်းရပြောရင်ဒီလိုလက်ညှိုးပတ်သွားတဲ့ trick ပါပဲဒီလိုမျိုးပေါ့နော်ဆိုတော့လွယ်ပါတယ်ဒါကလည်းကျွန်တော်တော့ခုန figure ကြီးလိုပဲတိတ်မကြိုက်ဘူးပေါ့နော်လွယ်တယ်ဒါပေမဲ့လှည့်ရတာအရန်လွယ်လွန်းနေပေါ့နော်ဒီ trick ကတော့ဆိုတော့ဒါကိုလည်း tutorial လုပ်ပေးကြလို့မယ်တောင်မထင်ဘူးပေါ့နော်ဒီ neosonic ကဒါပေမဲ့ neosonic ကိုကျွန်တော်တို့ဒီ combo တွေမှာသုံးလေးရှိရပေါ့နော်ထင်တော့သေးလို့မရဘူးပေါ့နော်ဒီ neosonic trick ကိုဘလို့ combo တွေမှာသုံးလဲဆိုရင်ကျွန်တော်ရှေ့မှာဒီ combo tutorial ပေါ့နော်ဒီcamera harmonic နဲ့ sonic ကိုချိန်တဲ့tutorial မှာတော့ကျွန်တော်ပြောသွားသေးတယ်ပေါ့နော်ဒီလိုမျိုးပေါ့နော်ဒီမှာအဲ့မှာကျွန်တော် neosonic ကိုသုံးရတယ်ပေါ့နော်ဆိုတော့ဒီ combo မှာပေါ့နော်ကျွန်တော် neosonic ကိုသုံးရတယ်ဘယ်နေရာမှာသုံးရလဲဆိုရင်ခုလိုမျိုးဒီ camera harmonic ကိုလှည့်တယ်ပြီးရင်ကျွန်တော် sonic ကိုလှည့်တယ်အဲ့အချိန်မှာကျွန်တော်လက်မကိုရောက်ဖို့အတွက် neosonic ကိုသုံးပြီးတော့လှည့်သွားပြီးတော့လက်မကနေ fingerless camera reverse နဲ့ခုလိုမျိုးဒီသွားလိုက်တယ်ပေါ့နော်ဆိုတော့ neosonic ကအထင်တော့သေးလို့မရတဲ့ trick တစ်ခုဖြစ်တယ်ပေါ့နော်ဒီ combo တွေမှာတောင်းပြလို့ရှိရပေါ့နော်ဒီ neosonic ကိုဆိုတော့လေ့ကျင့်ထားပေါ့နော်လေ့ကျင့်ထားလို့ရပါတယ်ပေါ့နော် neosonic ကိုဆိုလှည့်ရတာတော့ရိုးရှင်းပါပဲပေါ့နော် Okay နံပါတ်5အနေနဲ့တော့ကျွန်တော် half tap ဆိုတဲ့ trick လေးကိုပြောသွားမှာဖြစ်ပါတယ် half tap ဆိုတာတော့ဒီ trick ကိုပြောတာပါဆိုတော့သူလည်းအရန်မိုက်ထားတာမဟုတ်ဘူးပေါ့နော်ကျွန်တော်သဘောကျတဲ့ trick ထဲမှာပါတယ်ဆိုတော့သူကဘယ်လိုမျိုးလဲသွားလဲဆိုရင်ကျွန်တော်ဒီလိုမျိုးလေးကင်ရတယ်ပေါ့နော်လူမျိုးလေးကင်ရတယ်ဖွားလေးပဲထိန်းထားရုံပဲပေါ့နော်အပေါ်တင်ထားရုံလေးပဲပေါ့နော်လူမျိုးကင်ထားတာမဟုတ်ဘူးအဲ့လိုမျိုးကင်ထားတာမဟုတ်ကျွန်တော်ဖွားလေးပဲအပေါ်မှာတင်ထားရုံလေးပဲပြီးရင်ကျွန်တော်ဒီလက်ညှိုးလေးနဲ့ပိတ်ပြီးဒီလက်မအပေါ်ကနေတွန်းလိုက်ရမယ်ပေါ့နော်ပြီးရင်ပန်ကဒီလိုမျိုးလဲပြီးတော့ဒီလိုမျိုးထောက်ရမယ်ပြီးရင်လက်ညှိုးလေးနဲ့ဒီကြားထဲကိုပြန်ဝင်သွားမယ်ပေါ့နော်ဆိုတော့လက်ညှိုးလေးနဲ့ပြန်တွန်းဒီလိုမျိုးလဲသွားပြီးတော့ဒီကြားထဲကိုလိုမျိုးပြန်ကြမယ်ပေါ့နော်ဆိုတော့အဲ့ဒါကို half tap လို့ခေါ်ပါတယ်ဆိုတော့ဒီကောင်ကပေါ့နော်ဒီလက်ညှိုးလေးနဲ့အဓိကတော့ဒီလက်မပေါ်ကလိုမျိုးကြော်ထွက်သွားဖို့ပဲအဓိကလေ့ကျင့်ရမယ်ပေါ့နော်လွယ်ပါတယ်သူလည်းလက်ညှိုးလေးနဲ့လိုလေးတွန်းလိုက်ရုံပဲပြီးရင်လိုလေးပြန်ဖမ်းပေါ့နော်ဆိုတော့ sorry ဆိုတော့အဲ့လိုမျိုးလေးပေါ့နော်ဆိုတော့လွယ်ပါတယ်ပေါ့နော်ဒီကောင်လည်းအဓိကတော့ဒီတစ်ခါတလေကျွန်တော်လက်မဒီ boot tip ပေါ့နော်ကျွန်တော်ဒီဘာခေါ်လဲမသိဘူးဒီ tick လေးပေါ့နော်ဒီအယိုးကိုအဲ့လိုမျိုးတိုက်ပြီးတော့25ပြုတ်ကျတတ်တယ်ပေါ့နော်ဆိုတော့လက်မလေးနည်းနည်းလေးဖြောင်းတာပြီးအောက်ကလေးကိုပဲထားပေါ့နော်အဲ့ဒါမှကျွန်တော်ပန်ကဒီလိုမျိုးလဲနိုင်မှာဖြစ်တယ်ပေါ့နော်ဆိုတော့ဒါကတော့ကျွန်တော် half tap ဆိုတဲ့ trick လေးကိုပြောရတာပေါ့နော် Okay နံပါတ်6အနေနဲ့ကတော့ကျွန်တော် half flick ဆိုတဲ့ trick လေးကိုပြောရမယ်ပေါ့နော်ဆိုတော့ half flick ကတော့ဒီ trick ကိုပြောတာပေါ့နော်ခုနလိုပဲ half tap နဲ့နည်းနည်းလေးဆင်တယ်လို့ပဲပေါ့နော်ကျွန်တော်တို့ဒီ flick ကတော့တကယ်တော့ဒါ advanced trick လို့ပြောရမလားနည်းနည်းလေးcut the trick ထဲမှာပါတယ်ပေါ့နော် flick ကဆိုတော့ကျွန်တော်ကခု flick ကိုတဝက် half flick ပေါ့နော် half flick ကျတော့နည်းနည်းလွယ်တယ်ပေါ့နော်ဆိုတော့ flick ဆိုတဲ့ trick ကဒီလိုပေါ့နော်အဲ့လိုမျိုးအပတ်ရည်အများကြီးလှည့်သွားတာပေါ့နော်ဒါပေမဲ့ကျွန်တော် half flick ကျတော့ခုနလိုပဲကျွန်တော် half tap လို့ပဲဒီလိုမျိုးလေးတစ်ချက်ပဲတဝက်ပဲပေါ့နော်ကျွန်တော်ဒီအစွန်းကနေလို့လှည့်လိုက်ရင်ဒီဘက်စွန်းနဲ့ပဲရှေ့ကိုပြန်ကြရမယ်ပေါ့နော်ဆိုတော့အဲ့ဒါကို half flick လို့ခေါ်ပါတယ် half tap ကဒီဘက်ကိုလက်ညှိုးလေးနဲ့ဒီလိုသွားတယ်ဒီ flick ကြတော့ကျွန်တော်ဒီလိုလေးလှည့်ရတယ်ပေါ့နော် flip မှာကြတော့ဒီဘယ်ဟာနဲ့မတွန်းရဘူးပေါ့နော်ဘယ်ဟာကိုအသုံးပြုပြီးလှည့်ရလဲဆိုရင်ကျွန်တော်ဒီပေါ့နော်အဲ့တွန်းရကိုပဲအသုံးပြုရတယ်ဒီကျွန်တော်လက်ညှိုးလေးနဲ့လက်ကလေးလေးကိုအသုံးပြုပြီးတော့ဒီကြားလေးတင်ထားတယ်ပြီးရင်ကျွန်တော်ပိတ်လှည့်လိုက်ပေါ့နော်ပြီးပြန်ဖမ်းလိုက်ဆိုအဲ့ဒါကိုအဲ့ trick ကိုခေါ်ပါတယ်ပေါ့နော်ဆိုတော့ half flip ကြတော့ကျွန်တော်ဒီလိုလေးပဲပေါ့နော်ကျွန်တော်ဒီဘက်ဆုံးနဲ့လှည့်ရင်ဟိုဘက်ဆုံးနဲ့ပြန်ကြရမယ်ပေါ့နော်ရှေ့ကိုဆိုတော့အဲ့ဒါကို half flick လို့ခေါ်တယ်ပေါ့နော် flick ကတော့ဒီလိုမျိုးအပြည့်လှည့်ရတာပေါ့နော်အပြည့်လှည့်ပြီးတော့ကျွန်တော်အဲ့လိုမျိုးပြန်ဖမ်းရတယ်ပေါ့နော်ကြိုက်တဲ့လောက်အပတ်ရည်အများကြီးပေါ်မှာလဲဝါလဲရတယ်ပေါ့နော်အဲ့လိုမျိုးပေါ့နော်ဆိုတော့လောလောဆယ်ကတော့ half flick ကိုပဲလေ့ကျင့်ပါပေါ့နော်လွယ်ပါတယ်ပေါ့နော် half flick ကဒီဘက်ဆုံးနဲ့လှည့်ရင်ဒီဘက်ဆုံးနဲ့ပြန်ကြရမယ်ရှေ့ကိုဆိုတော့အဲ့လိုလေးပြန်ကြရမယ်အဲ့ဒါကိုကျွန်တော် half flick လို့ခေါ်ပါတယ်ဆိုတော့
ဒီ half flick ကိုကျွန်တော်နည်းနည်းလေးရှင်းပြရရင်ပေါ့နော် half flick ဆိုတဲ့နာမည်ကကျွန်တော်ဒီ YouTube မှာတော့တခါမှမတွေ့ဘူးပေါ့နော်တခြား pan spinner တွေတင်ထားတယ်မတွေ့ဘူးကျွန်တော်ကတော့ဒီ flick ဆိုတဲ့အပြည့်လှည့်တာကိုတဝက်ပဲလှည့်တဲ့အတွက် half flick လို့နာမည်ပေးထားလိုက်တာပေါ့နော်တကယ်လို့သိနေတဲ့သူတွေရှိရင်လည်းဒါကျွန်တော်ရှင်းပြတာပေါ့နော်ဆိုတော့အဓိကတော့အခေါ်ကတော့အရေးမကြီးပါဘူးပေါ့နော် trick ကိုရဖို့ပဲလိုပါတယ်ဆိုတော့ဒါနာမည်လည်းကြီးရယ်အလွယ်ဆုံးလည်းဖြစ်တယ်ဆိုတော့ trick 6ခုကိုပြောရတာဖြစ်တယ်ပေါ့နော်တခြား trick တွေလည်းတကယ်တော့အများကြီးရှိသေးပါတယ်ဒါပေမဲ့ဒီ trick တွေကပို့ပြီးနာမည်ကြီးတဲ့အတွက်ဒီ trick တွေကိုပဲကျွန်တော်ပြောရတာဖြစ်တယ်ဆိုတော့တခြားသိချင်တဲ့ trick တွေရှိရင်လည်း comment မှာမှတ်သွားလို့ရပါတယ်အားလုံးပဲနောက်ဗီဒီယိုမှာပြန်တွေ့ကြရအောင်